တကြက်ဆင်းနဲ့ရှာရှာပါပါသူရဘွဲ့ရထားတဲ့တကြက်သူရဆွဲမန်းဟာလက်ဖြောင့်တနက်ပစ်ဆူရထားတဲ့စနိုက်ပါသမားတူလည်းဖြစ်ပါတယ်။အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးနှိပ်စက်တာကိုယ်တိုင်မျက်မြင်တွေ့ခဲ့ပြီးတဲ့နောက်အခုတော့ပြည်သူဘက်ကိုရက်တီလာပြီးစစ်ကောင်စီတပ်ကိုပြန်လည်တိုက်ခိုက်သွားဖို့အထိဆုံးဖြတ်ထားတဲ့တကြက်သူရဆွဲမန်းကိုမြန်မာနောင်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ကိုဇွဲမန်းကဘယ်တက်ကနေထွက်လာရလဲဗျ။အဲ့ဒါလေးအရင်မိတ်ဆက်ပေးပါဦး။တပခ666လောက်ခမ်းမှာအမငါချင်းမတည့်ရင်ခမ်းမှာငါချင်းမတည့်ရင်မှကျွန်တော်တစ်ချက်သူရဆွဲမဖြစ်ပါဘူး။ဟုတ်ကဲ့တက်ထဲမှာလည်းသူရဘွဲရထားတယ်လို့သိရပါတယ်ဗျ။ဆိုတော့တက်ချက်အစ်စ်နဲ့သူရဘွဲရတာကရှာတော့အဲဘာကြောင့်ဘလို့ကြောင့်မလို့သူရဘွဲရခဲ့တာလဲ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်သူရဘွဲမရခင်တော့ကတော့ကျွန်တော်တိတ်ကျပါခင်ဗျာ။ကျွန်တော်2019 12ရက်9လပိုင်းမှာပေါ့နော်။ကျွန်တော်တို့ရခိုင်ပြည်နယ်ဒီကန်ကြီးရာ white ကိုရှိမှာပေါ့เนาะကျွန်တော်အဖွဲ့တွေကတန်ရပြီးဒီစုကွဲသွားတဲ့အချိန်မှာကျွန်တော်ကနောက်ကနေပေါ့စနိုက်ပါနဲ့ထောက်လာတဲ့အချိန်မှာပေါ့ကျွန်တော်ရှီယာအဖွဲ့ကြံခဲ့တာကိုကျွန်တော်တွေ့လိုက်ရတယ်အဲ့အချိန်မှာကျွန်တော်ကအမြော်လက်မှန်ရပေါ့ကျွန်တော်စိတ်ထဲမှာကျွန်တော်လူချီသွားပြီးဆိုပြီးတော့ကျွန်တော်ကအရှိဆုံးထိတက်ပြီးတော့ကျွန်တော်တက်ကိုပမာဏမထားပဲအရှိဆုံးထိတက်ပြီးတော့ကျွန်တော်ဆွဲခဲ့ပါတယ်အဲ့အချိန်မှာကျွန်တော်နီးနားရောက်မှတတိခါမိလိုက်တာကျွန်တော်တက်ကခြားစင်ဘုတ်ပန်းနဲ့တူအစီဖြစ်နေပါခင်ဗျအဲ့ချိန်အဲကျွန်တော်သူ့မိရမကဆွဲလာခြားတဲ့ကရင်ဟိုကျွန်တော်လည်းသူ့ကိုနှစ်ယောက်လုံးတန်ရရခဲ့ပါအဲ့ဒီတန်ရရတဲ့အချိန်မှာကျွန်တော်လည်းတန်ရရရပါသည်ဆိုတဲ့စိတ်တည်းခုနဲ့ကိုလူတော့ပတ်မခံနိုင်ဘူးဆိုပြီးကျွန်တော်ဆွဲခဲ့ပါတယ်ခင်ဗျကျွန်တော်ကတန်ရရရတဲ့ဖြစ်ကြောင့်မူကျွန်တော်ကိုနောက်တန်းကိုပြန်လှုပ်ပါတယ်ပြန်လှုပ်ပြီးကျွန်တော်စေးဝင်အပြန်ဆင်းလာတဲ့အချိန်မှာကျွန်တော်ကိုသူတို့ကပေါ့ရာသူတဆင်းမြင်နဲ့ကျွန်တော်ကိုတက်ကြရာသူပေးပြီးတော့သူရဖွဲ့ပေးခဲ့တာပါခင်ဗျပြီးတော့လေလက်ဖြောင့်တနက်ပြစ်ထူးချွန်စုလေရခဲ့သေးတယ်လို့သိရပါတယ်ဒီကြောင်းလည်းသိပြသည်ခင်ဗျအဲ့တော့ဆက်ရှင်တုံးကပေါ့နော်ကျွန်တော်တောင်ကူမြို့နယ်ပေါ့နော်အေချင်းရေအမှန်ကဆက်ချင်းမြန်လေးချင်းရေတက်မှာပေါ့နော်ကျွန်တော်တွားရောက်တင်နန်းပြိုင်ခဲ့ပါတယ်ခင်ဗျအဲ့ချိန်မှာတင်နန်းဥယျာဉ်190ထဲမှာကျွန်တော်ကပထမဆုံးရခဲ့တာပါခင်ဗျဒါဆိုရင်ကိုဇွဲမန်စနိုက်ပါသမားပေါ့ဟုတ်ကဲ့နော်တက်တဲ့မှာတော့ကျွန်တော်တို့ပေါ့နော်တက်တယ်ဟိုသူတို့ကတမရဲ့လောက်ခံကဆင်းရှိပါခင်ဗျအဲ့လိုမျိုးဆင်းမှာမှာကျွန်တော်တို့တက်ရင်ကိုကျွန်တော်တို့စနိုက်ပါနှစ်လက်စီချပြီးတော့ရှိပါခင်ဗျအဲ့ချိန်မှာစနိုက်ပါချပြီးတဲ့အချိန်မှာတော့ကျွန်တော်တို့တက်မှာတော့နော်တင်တန်းသွားရောက်ပြီးတက်ထားတဲ့သူပေါ့နော်စနိုက်ပါတက်ပြီးတော့သွားတင်တန်းသွားတက်တဲ့သူရှိတယ်လို့မတက်သေးတဲ့လူလည်းရှိရခင်ဗျအဲ့ချိန်မှာပေါ့နော်ကျွန်တော်ကြတော့တင်တန်းလည်းတက်ပြီးပြီးအဲ့လိုထူးချွန်စုတဲ့ရပြီးတော့တက်ကြမှာကျွန်တော်ကိုယ်ပိုင်တိတတနာတလနဲ့ကျွန်တော်ကစနိုက်ပါသမားတိတလောက်ရတာပါခင်ဗျစစ်တပ်ထဲမှာအကိုလိုလက်ဖြောင်းစနိုက်ပါသမားတွေအတော်များလားဗျမရှိဘူးဗျရှားတယ်ခင်ဗျရှားတယ်ဆိုတော့ကျွန်တော်တက်မဌာနချုပ်လောက်ခံဆိုင်မှတော့မတယောက်မရှိပါဘူးဗျတက်မလုံးရှင်တော်မှာပေါ့နော်ဒီလိုတိုင်းတိုင်းမှတော့မတယောက်အဲ့လိုမျိုးတွေပဲနှစ်ယောက်အဲ့လိုမျိုးတွေပဲထူးချွန်စုကရတဲ့သူပဲရှိတယ်ခင်ဗျတော်မရှိပါဘူးလူတော်လည်းရဲ့အတွက်ကိုဇွဲမန်ဘာဆက်လုပ်သွားဖို့ရှိမလဲဟုတ်ကဲ့ခင်ဗျကျွန်တော်ဘက်ကပေါ့နော်တက်နိုင်တယ်လားကူညီပေးပါမယ်ခင်ဗျတက်နိုင်တော့ဒီလောက်လဲကျွန်တော်စစတက်မစူးစမ်းပြီးတော့ပေါ့နော်တနင်္ဂနွေကကရောင်းဒီပါတော့လာလို့ရှင်တော့ကျွန်တော်ဘက်ကလည်းတက်တ်ဆွေးပြီးကျွန်တော်လည်းပြန်တက်ခွေကျွတ်ရှိပါအခုကာလမှာတော့ကျွန်တော်တက်နိုင်ဆုံးပေါ့နော်ကျွန်တော်ဘက်ကဟိုတက်ထားတဲ့ပညာလေးကိုကျွန်တော်ရောင်းတင်ပြရမှာခင်ဗျရောင်းပေါ့နော်ဒီဟို PDF လုပ်နေတဲ့ညီကိုကြီးအကုန်လုံးပေါ့နော်ကျွန်တော်ပေါ့ဟိုဆရာလာရှင်တော်လှန်နေတဲ့ညီကိုကြီးအကုန်လုံးပေါ့နော်ညီကိုမမအကုန်လုံးကျွန်တော်ကတက်နိုင်တဲ့ဘက်ကရင်ကျွန်တော်တက်နိုင်လောက်ကူညီပေးပါမယ်ခင်ဗျကူညီပေးတော့မှလိုအပ်လာလို့ရှင်ကျွန်တော်ကိုယ်တိုင်လည်းတနက်ဆွဲပြီးတော့ပြန်တိုက်ဖို့လေသုံးခဲ့တာပါတယ်ဟိုတရရန်ကုန်ဘာကေရမှာပြစ်ခတ်သွားတဲ့ဖြစ်စဉ်မှာဆိုလို့ရှိရင်စစ်ကောင်စီဘက်ကတေဆုံးတာပြီးတော့ထိခိုက်ဒဏ်ရာရတာလည်းရှိတယ်လို့ကျွန်တော်သိရပါတယ်ဗျကားပေါ်နေတော့မှပြစ်မှတ်ကိုထိအောင်ပြစ်သွားတဲ့အပေါ်ကိုလက်ဖြောင့်တနက်သမားတယောက်အနေနဲ့ကိုဇွဲမန်ဘယ်လိုမြင်လဲဗျဒီဘာကေရဖြစ်စဉ်ကတနက်သမားတွေကိုပေါ့နော်တော်တော်လေးချီလဲကျူးပါတယ်ဗျပြစ်မှတ်ပေါ့နော်ကျွန်တော်တို့ပြစ်မှတ်ထိခြင်းမထိခြင်းကအဓိကမဟုတ်ဘူးနော်အဓိကလည်းမဟုတ်ဘူးဒါပေမဲ့သူတို့လှုပ်ဆောင်သွားနိုင်တာကိုကျွန်တော်တော်တော်လေးကိုပေါ့နော်ချီကျူးပြီးလေးသားပါတယ်ဗျာနော်သူတို့ရွေ့လျားနေတဲ့ကားပေါ်ပိုင်းပေါ့နော်ဒီလိုထိအောင်ပြစ်နိုင်တာလည်းတကယ်လေးလေးစားမိပါတယ်ဗျာတော်ယုံရွေ့လျားနေတဲ့ပြစ်မှတ်ပေါ့နော်ထိအောင်ပြစ်နိုင်ဖို့ဆိုတာကပေါ့မလွယ်ဘူးပေါ့ဗျာအခက်ခဲတွေကြားထဲကနေချီချင်းချင်းချင်းနဲ့တွေ့ခတ်သွားနိုင်တာကကျွန်တော်အနေနဲ့တော့တကယ်လေးစားမိပါတယ်ဗျ။ဒါရန်တမ်းပြီးတော့ပြက်ခတ်သွားတဲ့ပုံစံမဟုတ်ဘဲနဲ့စနစ်တကျကျင့်သားရထားတဲ့သူတွေရဲ့တိုက်ခိုက်မှုလို့ပြောလို့ရလား။ကျွန်တော်အနေနဲ့တရားကိုဘယ်လိုမြင်လဲဆိုရင်ဒါတေးတေးချတာပေါ့နော်။ဒါ
ခြေကျင့်ထားတယ်လို့လည်းပြောလို့ရတယ်ဗျ။အချိန်တိုးတစ်ခုလေးမှာပေါ့ဒီလိုစက္ကန့်ပိုင်းလေးတွင်ဒီလိုဖြစ်အောင်ပြင်နိုင်သွားတယ်ဆိုတော့ဒါအနည်းနဲ့များတော့လေ့ကျင့်တာရှိရတာရွေးလျက်နေတဲ့ပြင်မှတ်ကိုပေါ့နော်။ဒါကျွန်တော်တို့အနေနဲ့ဆိုရင်တော့ရွေးလျက်နေတဲ့ပြင်မှတ်ကိုပြဖို့ဆိုတာဒါလေ့ကျင့်ထားတာပေါ့ဒီလိုဖြစ်ရောက်ဖို့ဆိုဘယ်လိုဖြစ်ရလဲဘယ်လိုဘဝဆိုတော့ဖြစ်အောင်ပြင်နိုင်သွားတယ်ဆိုတာဒါသူလည်းတော်တော်လေးကိုလေ့ကျင့်ထားမှုရှိရဗျ။ဟုတ်ကဲ့ခုဆိုရင်မြို့ပြမှာတော့မှအခုလိုမျိုးဒီတိုက်ခိုက်ခံနေရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပေါ့လေသူတို့ကိုကိုကိုမလုံခြုံဘူးလို့ခံစားနေရပြီလားဗျတစ်ဖက်မှာလည်းခုလိုမျိုးတိုက်ခိုက်ခံမှုတွေကြောင့်မလို့လူမှုပေါ်ကိုပို့ပြီးတော့မှရမယ်ရှာပြီးဖိနှိပ်မှုတွေလှုပ်လာနိုင်သလားဟုတ်ကဲ့ပါဗျမြို့ပြပေါ်မှာခုလိုကြောက်ကြားတွေပေါ်လာပြီးပေါ့နော်တိုက်ခိုက်နေကြတော့စစ်ကောင်စီဘက်ကတော်တော်လေးတုံ့လုပ်ပြီးမလုံခြုံမှုကိုတော့ခံစားမိနေမှာပါဗျာနေရာဒေသပေါ့နော်တိတ်ကြပါလေတစ်ဖက်မဟုတ်တစ်ဖက်ကတော့သူတို့လူတို့ပေါ်မလုံခြုံတာတို့ပေါ့နော်ညာအိတ်ဆက်တာမျိုးတို့ပေါ်ပဲဖြစ်ဖြစ်ဒီလိုနှစ်ကင်းပဲလုံခြုံယူရတာဖြစ်ဖြစ်ကင်းဆောက်တာဖြစ်သူတို့ကိုသူတို့တော့လုံးဝမလုံခြုံတော့ပါဘူးဗျသူလည်းတော်တော်လေးကိုတုံ့လှုပ်နေပြီဗျတစ်ဖက်မှာလည်းပေါ့နော်လူတို့ပေါ်နော်ပြည်နေမှုတွေကပိုလှုပ်လာနိုင်နေတယ်ဗျအဲမျိုးပေါ့နော်ခုဆိုရင်စစ်ကောင်စီတပ်ကိုဆုံးခွာလာတဲ့တပ်မတော်သားတွေထောင်ထဲချီပြီးတော့ရှိနေပါပြီကိုယ်စွမ်းမှန်ရောခုလိုပြည်သူ့ဘက်ကိုရက်တီဖို့ဘာကြောင့်ဆုံးဖြတ်ခဲ့တာလဲကျွန်တော်တိုင်းပေါ်မှာဆလနာအလိုကြီးတွေ့ခဲ့ပါတယ်ဒီဒီနေ့ဆက်တိုင်းပိုင်းတွေ့ခဲ့တဲ့အခါကျတော့စိတ်မကောင်းတော့ဖြစ်နေရတယ်လက်တွေ့ချက်မမြင်ခဲ့တော့ကျွန်တော်လည်းမကြည့်ပွဲမိပါဘူးကျွန်တော်တို့ရွာဘက်ကလုံးယူရေးကင်းနေတဲ့ထင်မှာပါလဲပါသွားဘူးကျွန်တော်တကယ်လက်တွေ့ချက်နှလုံးရှိမှမြင်ခဲ့ရတာပြည်သူတွေကိုပန်းပြီးတော့ဘောနော်အစ်မရှိတဲ့ပြည်သူတွေဒီဒီကနေဆက်သွယ်နေတယ်ဘယ်သူနဲ့ဆက်သွယ်နေလဲဆိုပြီးတော့ဖမ်းဆီးပြီးနှိပ်ဆက်တာခင်ဗျာအမှန်တော့မဟုတ်ပါခင်ဗျတကယ်ပြစ်မဲ့တဲ့ပြည်သူတွေခင်ဗျဒီလိုတောင်းမှုနဲ့တမားတွေကိုဖန်ဆီးနှိပ်စက်နေတာတော်တော်လေးလက်ချီခွဲခဲ့ရပါတယ်အဲလိုအတရားမှုတွေမျက်လုံးနဲ့မှမြင်နိုင်ခဲ့တာမျိုးဒီလိုစီတံထွက်လုပ်ခဲ့ရတာခင်ဗျအခုစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ပန်းတဲ့အခြေအနေကြုံနေရတယ်လို့ပြောကြပါတယ်ကိုအဓိကကတော့အာဏာသိမ်းပြီးတည်းကမှတောက်လျှောက်လုံခြုံရေးယူရတာတွေပြီးလို့ရှိရင်ရှေ့တန်းပြီးရှေ့တန်းဖြစ်နေတာတွေကရေရှည်မှာဘာဖြစ်လာနိုင်မယ်ထင်လဲဟုတ်ပါဟာကျွန်တော်အထင်ရတော့ပါနော်ဒီလိုကျင်းနေလို့သူတို့ဖက်တန်းနေရတဲ့ဆံမသူတို့တွေကတော့နော်မကြာခဏပေါ့အခုလိုပေါ့နော်ရှေ့တန်းပြီးရှေ့တန်းရှေ့တန်းပြီးရှေ့တန်းသူတို့တွေကတော့ခေါ်ခံနေရတဲ့အတွက်ကြောင့်မို့ပြင်းမမှုတွေများလာတဲ့ဓာတ်ထဲမှာပါနော်ပြည်သူကမုန်းတဲ့စတားတွေဖြစ်နေကြတဲ့ကြောက်လဲသူတို့တွေကပေါ့နော်အခုချိန်ကာလမှာသူတို့တွေကတော့တကယ်မတော်တော်လေးပေါ့နော်ဟိုနည်းဖြစ်နေပေါ့စိတ်ဓာတ်တွေပြက်ပြားနေပေါ့ဗျာတော်တော်လေးကိုလည်းသူတို့စိတ်တွေကုန်နေတဲ့ဘဝမျိုးတွေရောက်နေကြပြီပေါ့အခုချိန်မှာသူတို့ကစိတ်ဓာတ်ပြက်ပြားကအောက်လက်ငါသားအကုန်လုံးပါပေါ့နော်ဒီလောက်ယူမလောက်ချင်တော့ပဲလေသူတို့ကာလာမှာအချင်းတစ်ခုကြောင့်ပေါ့နော်ကျွန်တော်စီပြန်လုပ်မဲ့စစ်သားတွေရတယ်မလောက်ဖြစ်တာမျိုးတွေရှိတယ်တချို့ကြတော့လေပေါ့နော်ဒီလိုအောက်ကြီးမှာသူတို့မလောက်ချင်မနဲ့လုပ်နေရတဲ့စစ်သားတွေလည်းအများကြီးရှိတဲ့တဲ့ကြောင့်မို့တော်တော်လေးကိုဟိုစိတ်ဆင်းရဲကိုဆင်းရဲတွေလည်းဖြစ်နေကြပြီပေါ့နော်တော်တော်လေးကိုလည်းသူတို့ပေါ့နော်လုံးဝမလောက်ချင်တော့တဲ့လောက်ကိစ္စမျိုးတွေဖြစ်နေပြီပေါ့တချို့ဆိုရှိရကြနော်ဒီလိုပုံစံမျိုးတွေဆိုရင်ပေါ့နော်ဟိုတော်တော်များများအဲ့လိုပေါ့လူတွေကကောင်းကြတာမျိုးတွေဖြစ်လာတဲ့အတွက်ကြောင့်မို့ပေါ့နော်သူတို့ကိုယ်တိုင်ကလုံးဝစိတ်တိုက်ကြီးပြက်သွားပြီးတချို့ဆိုကိုကိုဟိုတက်သိခြင်းတဲ့မျိုးတွေလည်းရှိလာပါပြီဟာမျိုးပေါ့နော်ဟုတ်ကဲ့ဒီလိုမျိုးကိုကိုကိုတက်သိခြင်းတဲ့အထိစိတ်ဓာတ်ကျဆင်းနေတဲ့တက်မတော်သားတွေတောင်ရှိလာပြီဆိုတာဘယ်လိုအထောက်ထားနဲ့ပြောရလဲခင်ဗျကျွန်တော်တပတ်ချင်းနဲ့တကယ်ချင်းတွေစားပေါ့နော်အဲ့လိုလူလူဆိုဆိုတဲ့ခါမှာသူတို့ကပါသွားတဲ့ဆဲပါသွားတဲ့ခါကျတော့သူတို့ကိုယ်တိုင်ကမလုပ်ချင်မှလည်းလုပ်နေရအတွက်ကြောင့်မို့ပေါ့နော်ဖြစ်သူကလည်းသူတို့ဘုန်းကြီးတောင်လည်းသူကခံရမယ်ပြီးလို့ရှင်ဒီလောက်ကိစ္စသူကမလောက်ပြန်နဲ့သူကအေးအေးယူထောင်ကြတာလို့ပေါ့နော်အဲ့ဒါနှက်တာလို့ခံရမယ်ဆိုတော့မလောက်ရှင်မနဲ့လောရတဲ့ကိစ္စတွေကများလာတဲ့ခါကျမိသားစုဘက်ကလည်းစိတ်မချတာကြီးဖြစ်လာတဲ့ခါကျမှသူတို့ကသူတို့စိတ်ဖြစ်စီတွေများလာခါကျမှကိုယ့်ကိုတတ်သိခြင်းနဲ့တကယ်ချင်းနေရတဲ့ဖွင့်ဟလာပါတယ်ခါအဲ့လိုရှိတာဟုတ်ကဲ့လက်ရှိမှာစစ်တဲဝင်နေတဲ့လူအတော်နေပါသွားပြီလို့ကြားရပါတယ်အဲ့ဒါဟုတ်လားဗျအခုချိန်မှာစစ်ကောင်စီတက်တဲ့ဝင်မဲ့သူတွေကရောဘယ်လိုလူတွေဖြစ်မလဲဟုတ်ကဲ့ဗျအခုချိန်မှာစစ်တပ်ကဝင်မဲ့လူဆိုရုံလုံးမရှိတော့ပါဘူး။ရုံလုံးမရှိတော့ဘူးကွ။ဒီချိန်မှာအခုလိုကာလအချိန်မှာစစ်တပ်ကဝင်မဲ့လူဆုံးဖြတ်ထားတဲ့လူရှိတဲ့လူတွေရတယ်ပေါ့နော်။ကျွန်တော်တို့ပေါ့နော်။ဒီလိုပေါ့ပြည်သူလူထုကိုရိုက်နှက်တာလို့နှင်းဆဲတာလို့နှိပ်စက်တာလို့ပေါ့နော်။တတ်ခက်တာလို့အားရဝမ်းသာပြည်သူဖြစ်နေတဲ့လူတွေပဲဖြစ်နိုင်ရဲ့ကွ။စစ်တပ်ထဲကပေါ့နော်။ကျွန်တော်တို့ကဒီပြည်သူလူထုလိုမျိုးစိတ်အမျိုးရှိတဲ့လူတွေအကုန်လုံးကပေါ့ဒီလိုစစ်တပ်ထဲဝင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးကွာ။ရှိလည်းမရှိပါဘူးကွာ။ကြည့်တယ်မရှိလာတော့ဘူးနောက်လည်းရှိမှာမဟုတ်တော့ဘူးအခုချိန်ကာလမှာတော့ပြည်သူရဲ့စစ်သားတွေကဘောနော်တကတကယ်ကိုကပ္ပရံဘတ်လို့ဖြစ်သွားတာကြအခုစစ်တပ်ကအာဏာသိမ်းထားတဲ့အပေါ်ကိုဇွဲမှန်ဘယ်လိုမြင်လဲခင်ဗျပြည်သူလူထုပေါ်မတရားတဲ့ဖြစ်နေအာဏာသိမ်းပြီးရယူထားတဲ့သူတွေမြင်ပါလဲဟ
ဒါနိုင်ငံတော်အတွက်ကျွန်တော်တို့ဒါပြည်သူလူတွေအတွက်ပေါ့နော်တိုင်းသားညီကုံလိုက်အတွက်ဒါသူလောက်တာမဟုတ်ဘူးကွာအဲ့တော့သူတက်သူလောက်တာလို့ပဲပြောရမယ်ကွာအဲ့လိုသူတက်သူလုံနေတာကိုကျွန်တော်တို့တက်တရညီကုံမတွေကအဲ့လိုမျိုးသူတို့ခိုင်းနိုင်မှုတွေဆက်ပြီးတော့ပေါ့နော်မလုံးကြပါနဲ့လို့လည်းတောင်းဆိုချင်ပါတယ်ကွာဒီလိုမျိုးပြည်သူစစ်သားပေါ့ရည်တည်ပေးပါဒီအာနာတိတ်နဲ့ပေါ့နော်အာနာမမောနေတဲ့လူတယောက်တော့ကျွန်တော်တို့မလုံးကြပါနဲ့လို့လည်းတောင်းဆိုချင်ပါတယ်ဟုတ်ကဲ့အခုလိုပြည့်စုံဖြစ်ကြပေးတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ